င်္ဂလာပါရှင်တပည့်တွင်မှအထူးကြဆုံးသတင်းတွေနဲ့ပြည်သူတွေကြားစိတ်ဝင်စားမှုအများဆုံးဖြစ်ခဲ့တဲ့သတင်းတွေကိုစုစည်းတင်ဆက်ပေးမယ်တပည့်တွင်ထူးခြားသတင်းများအစီအစဉ်ဖြစ်ပါတယ်ပထမဆုံးကတော့စစ်ကောင်စီကစံစည်းတက်နေတာကိုထိန်းချုပ်နိုင်ဖို့အရန်စံတွေကိုရန်ကုန်မြို့မှာရှော့စည်းနဲ့ရောင်းချပေးနေပြီးမဲ့ဈေးကျသွားတာမရှိဘဲစံစည်းတွေကပိုတက်လာနေတဲ့သတင်းပြန်လည်တင်ဆက်လိုက်ပါတယ်စစ်ကောင်စီက2000နံငွေစက်ကူထုတ်လိုက်ပြီးရပိုင်အတွင်းမှာပဲဆန်စီလောင်စာစီဈေးတွေဇက်တိုက်ဆိုသလိုတက်သွားခဲ့ပါတယ်။ဆန်ဈေးပြန်ကြဖို့ရည်ရွယ်ပြီးမြန်မာနိုင်ငံဆန်စပါးအသင်းချုပ်ကအရန်ဆန်တွေကိုရန်ကုန်မြို့ကနေရာတချို့မှာထုတ်ရောင်းနေတာတွေရှိခဲ့ပေမဲ့ဆန်ဈေးကတော့ကျသွားခြင်းမရှိဘဲပိုမြင့်တက်လာခဲ့ပါတယ်။တစ်ဖက်မှာလည်းကမ္ဘာဈေးကွက်မှာအဓိကဆန်တင်ဖို့တဲ့အိန္ဒိယနိုင်ငံကဆန်တင်ဖို့မှုကန့်သတ်လိုက်တာကြောင့်ကမ္ဘာဆန်ဈေးကွက်တစ်ခုလုံးအပေါ်ရိုက်ခတ်ပြီးဆန်ဈေးတက်လာနိုင်တယ်လို့သုံးသပ်သူတွေလည်းရှိနေပါဗျ။အခုလိုအချိန်မှာအရန်ဆန်ကိုထုတ်ရောင်းချတာကမလုပ်သင့်ဘူးလို့ CDM လှုပ်ထားတဲ့ဘကိုတိုင်းဆန်ဆက်လုပ်ငန်းရှင်အသင်းအမှုဆောင်တစ်ယောက်ကပြောပါဗျ။ဒီအရန်ဆန်ကိုထုတ်ရောင်းတဲ့ကိစ္စတော်တော်ကြီးကြီးတယ်။အရန်ဆန်ထုတ်ရောင်းရင်မုံတိုင်းမိုးခါလိုမျိုးနောက်ထပ်စစ်ဘေးလိုမျိုးကျုံလာပြီဆိုရင်နိုင်ငံအငတ်မခေါ်အဲ့ဒါကြောင့်ကမ္ဘာပံတောက်လျှောက်ပြောတာလေလူကြီး25တန်းလောက်ထိခိုက်နိုင်တယ်ဆိုတဲ့ data ကိုပေးနေတာအဲ့ဒါတော်တီးလိုက်လို့ရှိရင်ဒီကောင်ကအဲ့ဒါအရင်ကတော့အရေးပေါ်ထားတယ်ဟာလေအဲ့ဒါကြောင့်အရေးပေါ်ထားတယ်ဟာဆိုတော့အရေးပေါ်ဖြစ်ပြီဆိုတော့ဘာနဲ့ကဲအားရှိတော့ဆန်ဈေးသာတက်လာခဲ့ပေမဲ့စပားဈေးကတော့ဆာရွက်ပုံမှာပဲတက်နေတာပါစပားတွေကုန်တယ်လက်ထက်ရောက်သွားတော့မှစပားဈေးကတက်လာတာပါစပားဈေးအတက်ကိုတောင်းသူအများစုမရကြသလိုဆန်ဈေးတက်လာတာကတော့2000နံခရက်နဲ့နိုင်ငံကြီးမတည်ငြိမ်တာကြောင့်လို့တာရီခရင်တောင်သူတယောက်ကပြောပါတယ်။စပားဈေးကိုအချိန်နဲ့ဆားသေးနဲ့ဖွင့်မယ်ဆိုလို့ရှိရင်တကယ်စပားပေါ်လာတဲ့အခါမှာ17သိန်းတို့12သိန်းတို့အဲ့လိုဈေးနှိမ်ပြီးတော့အကောက်ခံရတယ်။အခုဆန်ဈေးဆိုလို့ရှိရင်လည်းအဲ့ဒီအချိန်ကလူတန်းသားတွေရှိကိုရောက်တဲ့ဆန်ဈေးတွေတော့မြောက်နေတယ်။ကျွန်တော်တို့လယ်သမားတွေရောင်းတဲ့ဈေးနှိမ်နေတယ်။တချို့လယ်သမားတွေဆိုကုန်သွယ်ကိုလှုပ်ကြွေးလိုက်တယ်လို့ဆီယနာသိမ်းပြီးနောက်ပိုင်းပြည်ရင်းမှာအလုတ်ကန်ရှပါလာပြီးအလုတ်ထုတ်ခံရမှု48ရာခိုင်နှုန်းမြင့်တက်လာတယ်လို့အပြည်ပြည်ဆိုင်ရာအလုတ်သမားအဖွဲ့ချုပ်အားလိုကထုတ်ပြန်တဲ့သတင်းကိုလည်းပြန်လည်တင်ဆက်ပေးလိုက်ပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းမြန်မာနိုင်ငံမှာအလုတ်ကန်ခွင်လန်းရှပါလာပြီးစီးပွားရေးကျဆင်းမှုနဲ့အတူအလုတ်ထုတ်ခံရတဲ့အလုတ်သမားရေအတွက်ပုံများလာတယ်လို့အလုတ်သမားရေလှုပ်ဆောင်သူတွေကပြောပါတယ်2021 February 1ရက်အနာသိမ်းချိန်ကစလို့အလုတ်ကန်ရက်စက်မှု 23.5 ရာခိုင်နှုန်းတိုးခဲ့ပြီးအလုတ်ထုတ်ပယ်မှု 48 ရာခိုင်နှုန်းမြင့်တက်လာခဲ့တယ်လို့အပြည်ပြည်ဆိုင်ရာအလုတ်သမားရေးအဖွဲ့ ILO ကဩဂုတ်လ17ရက်ကထုတ်ပြန်ပါတယ်။အထူးသဖြင့်ပြည်တွင်းအထက်ချုပ်ကဏ္ဍမှာအမျိုးသမီးအလုတ်သမားရေအတွက်ပုံများပြီးအနာသိမ်းမှုနောက်ဆက်တွဲအနေနဲ့အမျိုးသမီးတွေအလုတ်ကန်ခွင်လန်းဆုံးရှုံးမှုပုံများလာတယ်လို့မြန်မာနိုင်ငံအထွေထွေအလုတ်သမားသမဂ္ဂများအဖွဲ့ချုပ်ကပြောပါတယ်။အလုတ်တိုင်စပါမှုကတော့အနာမသိန်းခင်မှာလည်းသိရတယ်ပေါ့နော်အနာသိန်းကြီးနောက်ဆက်တွဲမှာတော့ပို့ပြီးတော့မှများလာကြတယ်ပေါ့နော်အဲ့ဒီခေတ်မှာမှအမျိုးသမီးတွေကပို့ပြီးတော့မှအလုတ်အကိုင်းနေအခွင့်လန်းတွေကတုံ့ဆုံရတာဖြစ်တယ်ပေါ့အတိအကတော့အထွေထွေလုပ်ငန်းတွေလေပေါ့နော်နိုင်ငံရေးရအလုတ်သမားတွေကခုနစီးပွားရေးရလည်းချက်တင်းနေတယ်ပြီးလို့ရှိရင်အလုတ်အကိုင်းတွေကလည်းရှားပါနေတဲ့အခမျိုးတွေမှာလည်းဒီအလုတ်သမားတွေအခွင့်အရေးတွေကလည်းတတိုင်တတိုင်ချိုးဖောက်ခံနေရတာဖြစ်တယ်ပေါ့နော်အဲ့တော့ brand တွေအမည်နဲ့ကလည်းဒီလိုမျိုးနိုင်ငံရေးရဲ့မတည်ငြိမ်မှုမှာခွင့်ကောင်းယူပြီးတော့ခွင့်ရေးချိုးဖောက်နေတဲ့အလုတ်သမားတွေပေါ်မှာလည်းတာဝန်ယူမှုတာဝန်ခံမှုမရှိဘူးအလုတ်သမားတွေဟာအနေဆုံးလောက်ခလာစာငွေကျပ်4800ကနေဖူလုံနဲ့ပမာဏတစ်ခုရရှိအောင်တိုးပေးဖို့တောင်းဆိုခဲ့တာ9နှစ်ကျော်ပြီဖြစ်ပေမဲ့လက်ရှိအချိန်ထိလောက်ခလာစာမတိုးမြင့်သေးပါဘူးမြင့်တက်လာတဲ့ကုန်စည်လုံးတွေကြားမှာမလောင်ငားတဲ့လောက်အားကနဲ့အလုတ်သမားခွင့်ရေးချိုးဖောက်ခံနေရတာကြောင့်လောက်ခလာစာတိုးပေးဖို့တောင်းဆိုခဲ့ကြပါတယ်ပြီးခဲ့တဲ့ဇွန်လအတွင်းလောက်ခလာစာတိုးပေးဖို့ဦးဆောင်တောင်းဆိုခဲ့ကြတဲ့ဟိုစိတ်မြန်မာအထက်ချုပ်ဆက်ရုံနဲ့ဆန်အပယ်ရယ်မြန်မာအထက်ချုပ်ဆက်ရုံတို့ကအလုတ်သမားခေါင်းဆောင်တွေကိုစစ်ကောင်စီကဖမ်းဆီးအရေးယူခဲ့ပါတယ်ပြည်တွင်းမှာလည်းလောက်သမားသမဂ္ဂတွေထထဝင်းဝင်လောက်ကန်ခွင့်မရှိဘဲအဖွဲ့ချုပ်အများစုကိုစစ်ကောင်စီကမတရားအသိအဖြစ်ကြီးညာထားပါတယ်ကျွန်တော်ဇွဲသစ်ပါကချင်ပြည်နယ်အနှံ့စီရေးတင်းမာနေပြီးစစ်ကောင်စီတပ်ကမလှုပ်ရှားရင်တိုက်ပွဲမဖြစ်ဘူးလို့ KIO သတင်းပြန်ကြားရေးတာဝန်ခံကပြောလိုက်တဲ့သတင်းပြန်လည်ထုတ်လင်းလိုက်ပါတယ်ကချင်ပြည်နယ်နေရာအနှံ့ပြားမှာအင်အားတူးချဲ့ထားတဲ့အနာသိစစ်ကောင်စီတပ်တွေဟာကချင်လွတ်လပ်ရေးတပ်မတော် KIA တပ်ဖွဲ့တွေအပြင်ကချင်ပြည်နယ်ထဲမှာအခြေချထားတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေတဲ့ပါအခုလပိုင်းတွေအတွင်းမှာတိုက်ပွဲတွေခက်ဆစ်ဆစ်ဖြစ်နေတာပါအနာသိစစ်ကောင်စီတပ်တွေဟာကချင်ပြည်နယ်ထဲကိုအင်အားအလုံးအရင်နဲ့စစ်ကြောင်းထူးစစ်ဆင်မှုတွေဘာကြောင့်လုပ်နေတယ်ဆိုတာသေချာမသိပေမဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ဘက်ကတော့စစ်ကောင်စီတပ်ဖွဲ့တွေဘက်ကစီးရေးလှုပ်ရှားမှုတွေမလုပ်ဘူးဆိုရင်တိုက်ပွဲတွေမဖြစ်နိုင်ဘူးလို့ပြောပါတယ်ဒီနမ်ဖာမြာနာမှာလည်းသူတို့ကစစ်ကြောင်းတွေအကုန်လုံးရှိပါတယ်ဟို
မလီဂျာပူမလီယံပေါ့မလီယံဂျာပူဒါကမချင်းနာအဲဘမောကလာမှာဖြစ်ပါတယ်အဲ့ဒါလည်းအစ်ကြောင့်လည်းအလုံးရှိကြပါတယ်သူတို့မလို့ချလို့ရှင်တော့ကျွန်တော်လည်းတော့အတိတို့ရင်ဆိုင်တက်ပွဲတွေတော့မရှိဘူးကျွန်တော်တို့လည်းအဲသူတို့ရဲ့ခန်းကုန်းတွေပေါ်ဝင်တက်တက်ပွဲတွေလည်းမရှိဘူးသူရဲ့အခြေအနေနဲ့ပြောမယ်ဆိုလို့ရှင်တော့သူတို့လည်းကျင်းပါတဲ့အနေနဲ့ထားဖြစ်ပါတယ်ပြည်ကြေးရပိုင်းကတော့ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ပူးပေါင်းအဖွဲ့တွေကကချင်ပြည်နယ်ဖားကန့်မြို့ရဲ့အနောက်တောင်ဘက်မှာရှိနေတဲ့အာဏာသိမ်းစစ်ကောင်စီရဲ့တပ်မ33အခြေချထားတဲ့တပ်စခန်းကိုဝန်ရောက်သိမ်းပိုက်ခဲ့ပြီးလက်နက်ခဲယံအများအပြားကိုသိမ်းမိခဲ့ပါတယ်။အာဏာသိမ်းစစ်ကောင်စီတပ်ဖက်ကတော့အဲ့ဒီစခန်းကိုပြန်လည်ရယူနိုင်ရေးအတွက်လေကြောင်းပစ်ကူတိုက်ခိုက်မှုတွေအပါအဝင်အင်အားအများအပြားသုံးပြီးပြန်လည်သိမ်းပိုက်ခဲ့တယ်လို့စစ်ကောင်စီဝါဒဖြန့်သတင်းတွေကဖော်ပြကြပါတယ်။ဒါပေမဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တပ်ဖွဲ့တွေဘက်ကတော့အဲ့ဒီတပ်စခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့ပြီးမဲ့တပ်စခန်းတစ်ခုအနေနဲ့အခြေချအသုံးပြုခြင်းမရှိဘူးလို့ပြောပါတယ်ကျွန်တော်အောင်သူပါခင်ဗျာစစ်တပ်အနေနဲ့ရန်ကုန်ကိုဖိနှိပ်လို့သာရမယ်လုံးဝအုပ်ချုပ်ခွင့်ရမှာမဟုတ်ဘူးလို့ရန်ကုန်မြို့ပြတော်လှန်ရေးအင်အားစုတွေကပြောဆိုလိုက်တဲ့သတင်းကိုလည်းပြန်လည်တင်ဆက်ပေးလိုက်ပါတယ်ရှင်အနာဒိစကောင်စီကရန်ကုန်မှာအရဲဝတ်တွေနဲ့လုံခြုံရေးတင်းကျပ်စောင့်ကြည့်တာ CCTV ကင်မရာတွေတပ်ဆင်တာတင်းတင်းကျပ်ကျပ်အစင်းစစ်တာတော်လိုင်းသမားတွေကိုအင်ကားတာလက်ခံတာလုပ်ရင်ပြင်းပြင်းထန်ထန်အရေးယူမယ်လို့သတိပေးထားပါတယ်။ဒါ့အပြင်ဖိနှိပ်တင်းကျပ်မှုတွေပိုတွန်းမြင့်လုပ်လာတာကြောင့်ရန်ကုန်မှာတော်လိုင်းလှုပ်ရှားမှုတွေအရင်လောက်ခက်စိတ်စိတ်မလုပ်နိုင်တော့တာဖြစ်တယ်လို့ရန်ကုန်မြို့ပြတော်လိုင်းအင်အားစုတွေကပြောပါတယ်။ဟိုကျွန်တော်တို့အနေနဲ့ကဒီလူအင်အားဆုံးရှုံးတာလည်းများတယ်ပစ္စည်းအင်အားတွေဆုံးရှုံးတာလည်းဇက်တိုက်တွေဖြစ်နေတဲ့အတွက်ဟိုကျွန်တော်တို့ကအခုပြန်ပြီးတော့စုဆောင်ပြီးတော့ပြန်ရည်တည်ဖို့အတွက်ကိုပြန်ပြီးတော့အချိန်ပြန်ယူရတာပေါ့နော်ဒီလိုဖိနှိပ်တင်းကျပ်မှုတွေနဲ့အခက်အခဲတွေကြောင့်ရန်ကုန်မှာဆက်အနာရှင်စန့်ကျင်လှုပ်ရှားမှုတွေအရင်လောက်ခက်စိတ်စိတ်မလုပ်နိုင်ပဲညှောနေသွားပေမဲ့ခိုင်မာကျစ်လက်တဲ့လှုပ်ရှားမှုတွေစီစဉ်လှုပ်ဆောင်နေကြစေဖြစ်တယ်လို့ရေဝဲပြည်သူ့အကျိုးပြုလူငယ်အဖွဲ့အစည်းရဲ့ဥက္ကဋ္ဌကပြောပါတယ်ဆရာကြီးပမော်တင်အောင်ပြောခဲ့ပူလို့ပါပဲရန်သူကတည်စီရင်တဲ့အခါမတည်အောင်နေပြရတာလေတိုက်ပွဲတစ်ခုပါအရင်ကထပ်ပုံမှုခိုင်မာချစ်လက်တဲ့အကြမ်းမဖက်တပိတ်လှုပ်ရှားမှုကြီးဆောင်ရွက်ဖို့အတီးတီးပြင်ဆင်နေကြတာဖြစ်တယ်လို့ကျွန်တော်ကတော့ယူဆပါတယ်စစ်တပ်ကိုပြည်သူကလက်မခံသလိုတော်လိုင်းအင်အားစုတွေကလည်းအားကောင်းကောင်းနဲ့ဆက်လက်တော်လှန်နေကြဆဲဖြစ်ပြီးအနာသိန်းစစ်ကောင်စီအနေနဲ့ရန်ကုန်ကိုဖိနှိပ်လို့သာရမယ်လုံးဝအုပ်ချုပ်ခွင့်ရမှာမဟုတ်ဘူးလို့ဆိုပါတယ်နံပါတ်၁ကတော့ကျွန်တော်ပြည်သူပေါ့နော်ပြည်သူကအကြမ်းဖက်စစ်တပ်ကိုလုံးဝလက်မခံဘူးအကြမ်းဖက်စစ်တပ်ကိုဘယ်လိုပဲဖြစ်ရရနည်းနဲ့နီးလန်းနေနဲ့ဆန့်ကျင်နေရဲဆိုတော့ကျွန်တော်တို့တွေ့ရတယ်နောက်ထပ်ခါကျရန်ကုန်မှာတော်လိုင်းအင်အားစုတွေကအားကောင်းနေစေဖြစ်ပါတယ်ဒါကြောင့်လည်းရန်ကုန်မှာရှိတဲ့ဒီစစ်တပ်အတိုင်းဝိုင်းနေပေါ့နော်ပြီးတော့ဒီမဘာသားလူမျိုးစစ်တပ်အကဲနောက်မီးဆွေးတွေအနေနဲ့ကကြောက်လန့်တုံ့လှုပ်ပြီးတော့စစ်တပ်ကိုတော့ပြန်ဝေဖန်နေတဲ့အဲ့ဒါနဲ့ကျွန်တော်ကြားမှာဖြစ်ပါတယ်စစ်ကောင်စီကအာဏာသိမ်းခဲ့တာကြောင့်ဗမာအများစုပါဝင်တဲ့ပြည်သူ့ကာကွယ်ရေးတပ် PDF တွေပေါ်ပေါက်လာရတာလို့ KNU ပြောခွင့်ရသူကပြောလိုက်တဲ့သတင်းကိုလည်းပြန်လည်ထုတ်လင်းလိုက်ပါတယ်ရှင်ဟုတ်ကဲ့ပါ DBP သတင်းတောက်ကတွားရောက်တွေ့ဆုံမေးမြန်းချိန်အာဏာသိမ်းစစ်တပ်ခေါင်းဆောင်ကိုတိုက်ရိုက်ပြောခွင့်ရရင်ဘာပြောလိုပါသလဲဆိုတဲ့မိကုံးကိုကရင်မျိုးသားစည်းရုံး KNU ပြောခွင့်ရသူကအခုလိုဖြေကြားလိုက်တာပါပြီးကြတဲ့မိနစ်တော့အော်ဂလာရှိရတော့သူပြောတာတော့ဟိုကျွန်တော်တို့အများကြီးပြစ်တင်တာပါလေအထူးသဖြင့်ကျွန်တော်တို့ ER ကိုဖွဲ့တယ်ပေါ့အထူးသဖြင့်ဟို PDF တွေထောက်ပို့လဲပါညာပြီးတော့အဲကျွန်တော်တို့ထောက်ပို့လို့လူစိုးလူပိုက်တွေဟိုတောင်းကြနေကြတယ်အဲ့လိုလျှောက်ပြောတာအဓိကတော့ဒီပြဿနာဘယ်ကရင်းခံလဲသူ့ကမနေနိုင်မထိုင်နိုင်ထပ်ပြီးတော့အနာတိုင်းလို့ဒီတန်သက်စွဲတွေဖြစ်ပေါ်လာတာအဲ့ဒီပေါ်လာလို့ဒီဗမာလက်နက်ကန်ပြောရမယ်ဆိုတော့ဗမာလူငယ်အများစုဖြစ်တဲ့ပြည်ရွေးတွေပေါ်လာတာသူ့ထပ်ပြီးတော့အနာမသိမ့်တာတွေလောကမပေါ်လာဘူးပေါ်လာကြအကြောင်းရှိအဲ့တော့ဒီဆေးရသူပေါ်တဲ့ဆေးဒီဆေးကပုံနဲ့တိတူစားရတယ်အခုမှပဲဟိုခါရတယ်တူးရယ်ဟိုနန်ရယ်ဘာလောက်နေတဲ့သူကုံစားရတယ်အခုဆိုရင် PDF တက်တင်နဲ့တိုင်းသားတက်တီတက်ပေါင်းစုတွေဟာလေအားကောင်းလာနေပြီးပျောက်ကြားတိုက်ပွဲတွေလည်းပေါ်ဆောင်လာနေတာကြောင့်အာနာသိန်းစစ်ကောင်စီဟာခံစစ်နေတာကိုရောက်ရှိလာနေပြီလို့ဆိုပါတယ်အထူးသဖြင့်စကိုင်းတိုင်းမွေးတိုင်းမှာအင်ဂျင်ပေါင်း 9,000 ကျော်မိရှုပ်လိုက်တာဘသူလက်ချက်လဲလားအဲ့ဒီကအခုကျွန်တော်တို့စီမှာဖျားကြောင်းရောအောက်လို့ရှောက်တော့ဘုံကျတာတူတယ်။ဘုံကြီးကြောင်းလည်းမရှောက်ဘူး၊ဖျားကြောင်းလည်းမရှောက်ဘူး။လူတွေရှောက်တော့ဆိုနင်းထိုင်ရင်နင်းထိုင်ရင်သူ့တက်တွေကလုံးဝမတိုးနိုင်တဲ့ခါကြတော့အဲ့ဒီလက်နဲ့ကြီးနဲ့လင်းညာနဲ့လှိုက်တော့ဘုံကျတာ။သူ့နီးပြူဟာရဒီခုပဲလုံနိုင်တော့တယ်။
သူရဲ့မဟာဗျူဟာရသူကလုံးဝအခုကခံစည်းနေထားရောက်ပြီသူရဲ့တက်တွေပတ်ပတ်လည်မှာမြောင်းနေလျှောက်တူးပြီးတော့တခါတည်းသူအရင်ကမနေနိုင်မထိုင်နိုင်လျှောက်ဖောက်နေလမ်းအကုန်လုံးလျှောက်ပြီးတော့ဖြုတ်ချပြီးဘူဒ္ဓဆာထိုးပေါ်လိုက်ဘာဖြစ်လဲသူမနေရတော့ဘူးတာယောရီထောင်နဲ့ထောင်တချို့မှာနိုင်ငံရေးအကျဉ်းသူတွေကိုကာအိမ်ကြီးပြက်ပြားတဲ့အထိပြုတ်မှုဆက်ဆက်နေတယ်လို့ထောင်ကလွတ်လာတဲ့နိုင်ငံရေးအကျဉ်းသူတွေကပြောလိုက်တဲ့သတင်းကိုလည်းပြန်လည်တင်ဆက်လိုက်ပါတယ်တာယောရီထောင်မှာထောက်အာနာပိုင်တွေကနိုင်ငံအကျဉ်းသားတွေကိုကာယအိမ်ကြီးပြက်ပြားအောင်ရိုက်နှက်တာအမျိုးသမီးဆောင်ကို CCTV နဲ့ထိုင်ကြည့်ပြီးနှိမ့်ကြတဲ့ဇာတ်တွေပြောဆိုဆက်ဆံတာတွေလုပ်နေတယ်လို့ထောင်ကလွတ်လာသူတွေစီကလည်းသိရပါဗျ။သာရီထောင်မှာအမျိုးသမီးဝန်ထမ်းက16ယောက်ပဲရှိပြီးတခခုဖြစ်ရင်အမျိုးသမီးဆောင်တွေကိုအမျိုးသားဝန်ထမ်းတွေကဝင်ရိုက်တာ၄ကွာတွေနဲ့ပြစ်တာတွေလုပ်လို့ရှိပါဗျ။ထောင်ပိုင်းနဲ့ပါလာတဲ့ဝန်ထမ်းတွေကနိုင်ချင်းအမျိုးသမီးတွေကိုရိုင်းပြတဲ့အသုံးထုံးတွေသုံးကလိမ်ပိုင်းဆိုင်ရာနှိမ့်ချပြောဆိုဆက်ဆံတာတွေပြုလုပ်တယ်လို့ထောင်ကလွတ်လာတဲ့နိုင်ငံရေးအကျဉ်းသူတယောက်ကပြောပါတယ်။တရားရီလိမ်မဆောင်ချင်းချင်းမှာပေါ့နော်။လိမ်မဆောင်ချင်းချင်းရဲ့ဖြစ်စကားများတာပေါ့နော်။အဲ့ချိန်မှာဆိုရင်အဲ့ဒါကိုလူကြောင်းအုပ်လိုက်ကြရဝင်လာပြီးတော့အရင်ထက်တဲ့လူတွေကိုဆိုင်းနှက်ပြီးလေးကွာရင်လည်းဖြစ်တဲ့ဖြစ်စဉ်တွေလည်းဖြစ်တယ်ပေါ့နော်။တရားရီထောင်မှာဘယ်လိုကိစ္စလဲဖြစ်ဖြစ်လူကြောင်းတွေဝင်လာပြီးတော့ဆိုင်းတဲ့ကိစ္စတော့ရှိရပေါ့နော်။မိမတွေကတော့အလားမဟုတ်ဘူးလူသားဝင်နိုင်တွေကတော်တော်ဆိုးရယ်ပေါ့နော်။ထောင်ပိုင်းကကျတော့သူမိမဆောင် CCTV ကနေကြည့်ရင် CCTV ကနေကြည့်တဲ့အချိန်မှာမိမဆောင်ရဲ့အလို့တိဆောင်တက်ကိုမြင်ရတယ်။ဒီမိမဆောင်မှာဆိုလို့ရှိရင်သူတိုက်ပိတ်လူမျိုးသမီးတွေလာဟုတ်ပြီဆိုလို့ရှိရင်ဖောက်ခွက်တွေကဘာရောမှလည်းမရှိဘူး။ပုံမကြောက်လုံချင်စရာတစားမှမရှိဘူးဆိုပြီးရောက်ကြလေးဝန်ထမ်းတွေရဲ့ပြောဆိုချက်လည်းညီမတို့ခံခဲ့ရတယ်ပေါ့။ပြီးခဲ့တဲ့မေလ9ရက်နေ့ကထောင်ပြောင်းပါလာတဲ့နိုင်ငံအကျဉ်းသူတယောက်ကသူတို့ကိုမရိုက်ဖို့ကောင်းကောင်းမွန်မွန်ဆက်ဆက်မှုပြောဆိုလို့ဆိုပြီးတိုက်ပိတ်ထားလိုက်တာအခုရီမလွတ်သေးဘူးလို့သိရပါဗျ။ကျမ်းပိုင်မကောင်းလို့ပုံသံမထိုင်နိုင်တဲ့နိုင်ငံရေးအချင်းသူတယောက်ကိုလည်းယောက်ျားလေးဝန်ထမ်းတွေကလေးကွာတွေနဲ့ပြစ်ဒုထောက်ခိုင်းပြီးရိုက်နှက်ကတိုက်ပိတ်လိုက်တယ်လို့သိရပါဗျ။ပုံသံမထိုင်ဘူးဆိုပြီးတော့အဲ့ခါနဲ့လေးကွာတွေနဲ့ပြစ်တာလေးကွာတွေနဲ့ပြစ်တဲ့ချိန်မှာအဲ့ကောင်မကြီးကလေးကွာထိပါပြီးမျက်ကုံးကွဲသွားတယ်။မျက်ကုံးကွဲသွားတော့သူကသွေးရည်တော့ဖေးသိမ့်ရှင်ရှင်ကကြားလာတဲ့အချိန်မှာသူကအဲ့ကောင်မကြီးကိုနေပြင်ထွက်ခဲ့သားဆိုပြီးအပြင်ကိုခေါ်ထုတ်တာ။အပြင်ကိုခေါ်ထုတ်ပြီးတော့အဲ့မျိုးကောင်မကြီးကိုအပြင်မှာဒူထောက်ခံထိုင်ပြီးတော့အဲ့ကောင်မကြီးထပ်ပြီးတော့လှုပ်ရှားရေးအားကြီးနဲ့ထိုက်လိုက်ပြီးတော့သူ့ကိုအဲ့20တိုင်းကိုခေါ်လာလိုက်တာ။ထောင်ပြောင်းရောက်လာတဲ့ပြေထောင်ကအမျိုးသမီး3ယောက်နဲ့မန်းလေးထောင်ကပြောင်းလာတဲ့မိန်းကလေး16ယောက်ကိုလည်းထောင်အဝင်ဘူးဘွားကလည်းစတင်ပြီးရိုက်နှက်ခဲ့တာကြောင့်နဂိုကျမ်းမာရေးမကောင်းသူအမျိုးသမီးတယောက်စိတ်ယုံတင်လိုက်ရပြီးတော့ပျောက်ဆုံးသွားပါတယ်။တပတ်အတွင်းထူးခြားသတင်းများရဲ့နောက်ဆုံးတစ်ပုဒ်အနေနဲ့ရခိုင်ပြည်မှာမိုးများပြီးမြစ်ချောင်းတွေရေမြင့်တက်တာကြောင့်ရွာပေါင်း390နဲ့လေကောက်8000ကျော်ရေလန်းနေတဲ့သတင်းကိုလည်းပြန်လည်ထုတ်လင်းလိုက်ပါတယ်ရှင်။ဇူလိုင်လ31ရက်ကနေဩဂတ်စ်လ10ရက်နေ့အထိစတိုက်ရွာသွန်းနဲ့မိုးချောင်းရခိုင်ပြည်နယ်တဲက၄မြစ်အပါအဝင်မြစ်ချောင်းတွေရေတက်ကကျေးရွာပေါင်း390ရေကြီးခဲ့ပြီးစပားလေဤကောင်8000ကျော်ရေမျိုးပျက်စီးခဲ့တယ်လို့ရခိုင်တပ်တော်ရေကထုတ်ပြန်ပါတယ်။ရေကြီးတာကြောင့်ကြောက်တော်မျိုးကကြေးရွာပေါင်း128ရွာ၊အင်ဂျီပေါင်း10000ကျော်နဲ့လက်ဆက်ရေကပေါင်း12500ကျော်လဲရေလွှမ်းမှုခံခဲ့ရတယ်လို့သိရပါတယ်။မူခါမုံတိုင်းကြောင့်စိုက်ပျိုးရာသီနောက်ကျနေရကနေအခုလိုထပ်ပြီးရေကြီးနှမြုပ်ခဲ့တဲ့အတွက်စပားဆိုင်တောင်သူတွေအနေနဲ့အခက်အခဲတွေများကြီးကြုံနေရတယ်လို့ကြောက်တော်မျိုးကြောင့်ဖူးကြီးရွာအုပ်ချုပ်ရေးမှူးကပြောပါတယ်။အဲကျွန်တော်တို့ဒီမှာကတောင်သူတွေကအခက်အခဲဆိုဒီမှာငွေရေးကြီးရဲ့အခက်အခဲရှိနေပါတယ်ပြန်ဆိုင်မယ်ဆိုရင်လေတေကားကိုအခုတိုင်းတော့ကတော့2,000-3,000လောက်ကိုဒီရှိနေပါတယ်ကျိုးဆိုင်ခါတက်တက်ပါလေစားဖို့ထားတဲ့ဝန်းစားတွေပိုရှင်နေနေရှိတဲ့စပါးတွေအကုန်လုံးဆွဲတော့ပါတယ်ကြောက်တော်မျိုးဟာမောခမုန်တိုင်းတုန်းကလည်းအဆိုးဝါးဆုံးနဲ့ထိခိုက်ဆုံးရှုံးမှုအများဆုံးဒေသတွေကတစ်ခုဖြစ်ခဲ့ပါသေးတယ်ဒါအပြင်ရေကြီးမှုကြောင့်အင်ဂျင်နဲ့လေကအများဆုံးပျက်စီးခဲ့တဲ့မြင်းပြမျိုးနယ်မှာဆိုရင်လေကြေးရွာပေါင်း129ရွာနဲ့အင်ဂျင်ပေါင်း14000နီးပါးရေလွှမ်းခံခဲ့ရတာပါရခိုင်ပြည်နယ်ရဲ့စပားဆိုင်ပြုံးမှုအများဆုံးရှိတဲ့အတွက်ဒီတစ်ခေါက်ရေလွှမ်းမှုမှာလည်းလက်ဆိုင်ဧကပေါင်း2000ခွဲကျော်ပျက်စီးခဲ့တယ်လို့သိရပါတယ်အခုလိုပျက်စီးမှုတွေကြောင့်ဒီနှစ်စပားထွက်နှုန်းကမနစ်ကနဲ့ရှင်ရင်ထပ်ဝက်ကျော်ရောကျသွားနိုင်တယ်လို့မြင်းပြမျိုးနယ်မြင့်တမာကြေးရွာကလက်သမားတယောက်ကပြောပါတယ်ဟုတ်ကဲ့ပါဒါတွေကတော့တပတ်တွင်ပြည်သူတွေစိတ်ဝင်စားမဲ့သတင်းတွေကနေထူးခြားတဲ့သတင်းတွေကိုပြန်လည်ကောက်နှုတ်တင်ပြပေးခဲ့တာဖြစ်ပါတယ်နောက်တစ်ပတ်မှလည်းပြန်လည်ထုတ်လွှင့်ပေးဦးမှာပါရှင် TV ရုပ်မြင်သံကြားကိုကြည့်ရှုအားပေးနေကြသူများလူရာဆန္ဒပြေဝကြပါစေရှင်ကျွန်မအီမီဆန်ပါ